நெய்யே நல்லா நட்டவும் சங்கா சுவா பையா லே தின் கபாட்டு பார்மியை பிசேபியோ ဟုတ်ကြခဲ့တာပါအတွက်လဲဆိုတော့သစ္စာလေးပါဘုရားငါကင်ရှင်းပါနဲ့သိဖို့ပဲနှစ်ချုံနိုင်တာပဲရသစ္စာလေးပါဘုရားငါကင်ရှင်းပါနဲ့သိဖို့တစ်ဖက်ကသစ္စာလေးပါတစ်ဖက်ကငါကင်ရှင်းပါပဲเนาะဒါပဲရှိတာသကားပြောလို့ရှိရင်အာယုံနဲ့စိတ်နဲ့ရှိတယ်အကြောင်းနဲ့ကျိုးပဲရှိတယ်ဒီစိတ်ပြီးဒီစိတ်ပြည့်နေတာပဲဒါပြင်ဘာမှမရှိဘူးဝိပဿနာဒါသွားတာ ကိုယ်ကစကားပြောရင်တိရှုတော့နေရနေပြီးတော့စင်ញင်ပြီးတော့မတုံးတက်တက်တယ်တခုပြောလိုက်တယ်နောက်ကစိတ်ကသတိတံပြင်လိုက်တယ်ဒါပဲရှိတာပဲဆိုမြင်လာလိုက်သူသတိတံပြင်လိုက်ကြတော့တဏှာဥပါဒံကံလိုက်တော့အထင်ကြီးတယ်ကိုယ်စိတ်ထဲမှာရှိကိုရှိတိုင်းသိလို့ရှိရင်အထင်ကြီးစရာမရှိဘူးအထင်ကြီးခြင်းအထင်သေးခြင်းဆိုတာရှိကိုရှိတိုင်းမသိလို့လောကမှာ လူတွေကအထင်ကြီးတယ်အထင်သေးတယ်ဆိုတာအစွန်းတစ်ပါးပဲသူကအထင်ကြီးတယ်အထင်သေးတယ်ဆိုတာအစွန်းတစ်ပါးပဲသူကအထင်ကြီးတယ်အထင်သေးတယ်ဆိုတာအစွန်းတစ်ပါးပဲသူကအထင်ကြီးတယ်အထင်သေးတယ်ဆိုတာအထင်ကြီးတယ်ဆိုတာရှေးစိတ်မှာဖြစ်တဲ့ရုပ်တည်နေနေရချုပ်ပြက်ချုပ်ပြက်တော့အထင်ကြီးတယ်ဆိုတာရှေးစိတ်မှာဖြစ်တဲ့ဟာတွေကိုနောက်စိတ်ကနေပြီးတော့သတိတံပြင်နေနှလုံးမသွင်းပြီးတော့ဝိဇ္
ောရှင်ထင်ကြီးစရာမပြောနဲ့ဘာမှဆွဲစရာတော့မရှိဘူးဆိုတာသိနေရမြင်မှထင်ရှားလာတာပဲအရိကကဒီရှိစိတ်နောက်ကိုသတိပြုမိဖို့ပဲနောက်စိတ်ကတော့ဒါကြီးပဲမေချာကစာကြီးလိုကလက်စွာပြလေးသိင်ချင်တဲ့ကဘာတသိဗာမီဖြစ်နိနာခံအကုန်ဆွန့်လွတ်ဗာမီ7ပါနောက်ဆုံးအသက်ပါဆွန့်လွတ်တာဘာတွေ့လဲဒီရှင်းစိတ်နောက်စိတ်လေးကိုသိဖို့ကိုကရှင်းစိတ်နောက်စိတ်လေးကိုဒီလောက်တန်ဖို့ရှိတယ်မထင်ဘူးကဘာလုံးဘယ်လိုလောကလုံးဘယ်လိုမှမသိဘူးဖရာလို့ရှင်းစိတ်နောက်စိတ်ကိုဒီရှင်းစိတ်နောက်စိတ်ကိုသိတာတပ်ပညုတဉာဏ်ဒီရှိစိတ်နောက်စိတ်ကိုတော့အထင်သေးနေတယ်။တပ်ပညုတဉာဏ်နဲ့မလို့သိခွင့်ရတယ်။ဘယ်သူမှမသိနိုင်ဘူးရှိစိတ်နောက်စိတ်ရ။ကျွန်တော်ကရှိစိတ်နောက်စိတ်လေးပြောတော့ပေါ်ပေါ်လေးသွားတယ်။အဲတပ်ပညုတဉာဏ်မှသိတယ်။အလွန်ခက်ခဲနဲ့နဲ့။ကိုဒီလောက်သိခွင့်ရတာမြတ်စွာဘုရားကျေးဇူးကြောင့်ပေါ့။မြတ်စွာဘုရားဆိုတာဗာလဲ။တပ်ပညုတဉာဏ်မြတ်စွာဘုရားဆိုတာဉာဏ်။မြတ်စွာဘုရားတောထွက်တဲ့အခါမှာဘုရားမဖြစ်သေးဘူး။သိတတ်တဲ့မင်းသားဘုရားတရားတွေအထောက်တော့လည်းဖျားမဖြစ်သေးဘူးတပ်ပညုတဉာဏ်မရသေးလို့ပေါ့အဲ့တော့ဗောဓိပင်နဲ့ရွှေပြင်ကြမှာတပ်ပညုတဉာဏ်ရမှဖျားဖြစ်ဝင်ခန္ဓာဖျားဖြစ်ပြီအဲ့တော့တကယ်ဖျားစကတပ်ပညုတဉာဏ်တကယ်ဖျားကိုဖူးရင်တပ်ပညုတဉာဏ်တော်ကိုဖူးတတ်မှတကယ်ဖျားစကိုတွေ့ငယ်ငယ်တည်းကဖျားတွေဖူးလာတာပုံတော်ကိုဖူးခဲ့တယ်ထိုင်နိုင်ဥစ္စာပေါ့နော်ကုသိုလ်တွေရတယ်သင်္ခါကုသိုလ်တွေရတယ်ပဲတဲ့အကုသိုလ်တွေပယ်တယ်လို့မသိငယ်ဘူးကုသိုလ်တွေရရင်ချမ်းသာမယ်ကြီးပွားမယ်ပေါ့အနေရကင်းမယ်ပေါ့ဒီလိုတွေသင်ငယ်အဲ့တော့ကုသိုလ်တွေရမယ်ဆိုတော့ထိုင်နိုင်ကြတော့ရတယ်ပေါ့နော်ပုံတော်ကိုရောနိုင်ငယ်ရတယ်ကြီးလာတဲ့အခါမှာဂုံတော်လေးတွေရွတ်တက်လာဂုံတော်ရဟန်းကုံတော်ပေါ့နော်ပုံတော်ဤကဘောနဲ့ကုံတော်ကရောနိုင်အောင်ကြိုးစားကြဆိုလူကြီးတွေကသင်ပေးတယ်သင်ပေးတော့ပုံတော်ကနေပြီးတော့ကုံတော်ကိုကြီးမှန့်ပြီးတော့ကရောကြတယ်ကိလေသာကင်းစင်တော်မူတာမြတ်စွာဘုရားပေါ့နော်အဲ့တိုင်းပဲသမ္မာသမ္ဗုဒ္ဓဆရာမကူတရားဘုညာသမ်းပြင်မိမိအလိုလိုကိုတော်တိုင်းထိုးထွင်းကြည့်သိမြင်တော်မူသောမြတ်စွာဘုရားဆိုပြီးတော့ရဟန်းတို့သမ္မာသမ္ဗုဒ္ဓဆိုပြီးတော့ရွတ်ဆိုပြီးတော့ကြောကြတယ်ဝိဇာဇနာသမ္မန်တော်အဲ့တော့ပုံတော်ကနေပဲဒီကြောလိုက်ညတယ်ဆိုဂုံတော်ကြီးတော့ကြောနိုင်ရဲ့အဲဒီမှာဉာဏ်တော်ကြီးကြောနိုင်ဉာဏ်တော်ကြောရမှလည်းမသိဘူးဘာလို့မသိရလဲဉာဏ်တော်ဆိုဘာမှမသိဘူးတပ်ပညုတဉာဏ်စ
ဆံပြီးလို့ဖွဲ့တော့ဆရာမကူတည်ရင်ဘုညာသားပြမိမိလူလူကိုယ်တော်တိုင်ထိုးထွင်းရေးသိမြင်တော်မူသောမြတ်စွာဘုရားဆိုပြီးတော့ဒီလိုပဲဉာဏ်တော်ကိုကြောက်ခဲ့တာပဲအဲဒီမှာရှင်းစိတ်နောက်စိတ်သိတဲ့ဉာဏ်လို့တော့မသိဘူးရှင်းစိတ်နောက်စိတ်ကတပ်ပင်ညူပဲသိတယ်ရှင်းစိတ်နောက်စိတ်ကိုခွဲနိုင်တာဘယ်လိုလဲတပ်ပင်ညူပဲတပ်ပင်ညူဉာဏ်တော်မှာ ခုကျွန်တော်တို့တပ်ပင်ညူကိုတွေ့ပြီကိုရှင်းစိတ်နောက်စိတ်ကိုတွေ့ပြီဆိုဘာကိုတွေ့ပြီတပ်ပင်ညူဉာဏ်ကိုတွေ့ပြီဟာဘုရားရဲ့ကျေးဇူးကြောင့်မလို့တရားသိရာရှင်းစိတ်နောက်စိတ်ဘယ်မှမသိဘူးရှင်းစိတ်နောက်စိတ်ကနောက်တစ်ခုကအာယုံကကျေးဇူးကြီးမှစိတ်တွေဖြစ်ဖြစ်နေပါလားဆိုတဲ့အနတ္တကိုလည်းတပ်ပင်ညူပဲတွေ့တာတပ်ပင်ညူကလည်းဘယ်မှမသိဘူးဒီအနတ္တဝါဒ ခုဒါတွေသိလိုက်ရင်ညံတော်တွေ့ပြီ။အော်ဒါတပ်ပင်ညူပဲကျေးဇူးပဲတို့ဒီလိုသိခွင့်ရတာ။ပုံတော်အနေကုံတော်ကုံတော်အနေပါညံတော်ကိုမြင်လာပြီ။အာဒါတပ်ပင်ညူအစွမ်းပဲဘယ်သူမှမသိဘူး။ဘယ်သိပ္ပံပညာရှင်မှမသိဘူး။ဘယ်ပညာရှိမှမသိနိုင်ဘူး။ဒါဆိုဘုရားလည်းပြောရှင်းစိတ်နောက်စိတ်အာယုံကကျေးဇူးကြီးမှစိတ်ရအတ္တတ္တဖြစ်နေတယ်ဆိုတာ။ဘယ်သူမှမသိဘူး။တပ်ပင်ညူပဲသိတယ်။ လက်လေးနဲ့သွယ်လေးနဲ့ထိကြည့်ရူးမအိုက်ကြတဲ့မှာကာယဝဉ္ဇဉ်ပေါ်တယ်လို့ဘုရားမသိဘူးလက်နဲ့သွယ်နဲ့ထိလိုက်ကာယဝဉ္ဇဉ်ပေါ်တယ်လို့ဘုရားမသိဘူးတပ်ပင်ညူလို့သိတာဒီကာယဝဉ္ဇဉ်လေးဘယ်နော်ကဒီဝဉ္ဇဉ်လေးပေါ်တာကိုပဲဘာမှတန်ဖိုးမရှိတော့ထားနဲ့၄သိဉ္ဇဉ်နဲ့ကဘာတသိဉ္ဇဉ်ပေးစားခဲ့ရတယ်ဘလောက်အလေးနဲ့ထားတဲ့ဘုရားကိုကြည်ညိုတယ်ဆိုတာ အဲ့လိုညံတော်ကိုမကြည်ညိုတတ်သေးဘူးလေ။ပုံတော်တွေတော့ကြည်ညိုတတ်တယ်၊ကုံတော်တွေကိုပွားပြီးတော့ကြည်ညိုတတ်တယ်။ဒီညံတော်မှမကြည်ညိုတတ်ဘူး။ဘာလို့လဲ။ညံတော်ကိုကမမြင်ဘူး။ညံတော်ဆိုတာကမသိဘူးဖြစ်နေ။လက်နဲ့ဇဝဲနဲ့ထင်အားလုံးကလက်နဲ့ဇဝဲပဲသိတယ်။ဒီလက်နဲ့ဇဝဲကိုလက်နဲ့ထိတယ်။ဒါပဲသိပ္ပံပညာ။ကုန်ပြီ။ကာယဝဉ္ဇဉ်ဘယ်လိုမှမသိဘူး။တပ်ပင်ညူအဲ
ကိုယ်ကနေကိုကွန်ပယ်လုပ်ကြည့်ပါ။ဉာဏ်စွာဗျာဒါတွေဟောနိုင်မှုလေးသိင်ချင်တယ်ကဘာသိင်။ပါမေဖြစ်။ရိုးရိုးဖြစ်တာမဟုတ်။ကိုယ်လက်အင်္ဂါမျက်လုံးတွေရောအသက်ပါပြီးပြီးဖြစ်ခဲ့။တရားကိုဟောချင်တယ်။လက်နဲ့ဆိုရင်တိုင်ကာယဝဉာဏ်လေးပေါ်တယ်။ကိုယ်ကဒါလေးကိုပေါ်ပေါ်လေးသွားစဉ်းစားတယ်။ဘုရား ပါရမီဖြည့်ခဲ့တယ်နဲ့ကိုယ်သိကုညာနဲ့ကိုယ်ရှက်ဖို့တော့ကောင်းတယ်သူဖရားပေါ်မှာထားနေတဲ့တရားတွေအဲလေးသိဉေကဘာတသိစွန့်လွတ်နေတာပါရမီဖြည့်ခဲ့တယ်ဒီလိုစဉ်းစားကြည့်ပါအဲဒါတရားတွေဘာဖြစ်တရားတွေရတယ်တက်အထုတ်ချင်နေစိတ်တွေတက်လာတယ်ဘုံငါးပါးပြတ်တက်လာဒီမှာတရားကိုဘယ်လိုပြောမှမသိတက်တာတတ္တာစီမှာဝရိယအထုတ်ချင် ငါမဖြစ်မနေရောရအောင်လုပ်မယ်ဆိုတော့ဝိရိယဒီတတ္တာကြောင့်မဖြစ်လာဘူးဝိရိယဖြစ်တယ်ဒီဝိရိယကြောင့်သတိတွေသမာဓိတွေကောင်းလာပြီးတော့ပညာတွေဖြစ်လာတယ်ဒါကိုဘုံ၅ပါးအိန္ဒြေ၅ပါးဘုံ၅ပါးလို့ခေါ်တယ်အိန္ဒြေဆိုတာတည်ကြည်သွားပြီသတိတွေသမာဓိတွေဝိရိယတွေတတ္တာတွေပညာတွေအားကောင်းဘုံဖြစ်တော့ကိလေသာရင်နေနှိမ့်နေနိုင်တာပေါ့နော်အဲ့တော့ မြတ်စွာဘုရားရဲ့တပည့်ညံရှေးစိတ်နောက်စိတ်တည်တာဒါရေမြတ်စွာဘုရားတပည့်ညံမယ်အဲကြောင့်မလို့ဘုံတော်တွေလည်းဖူးတတ်ခဲ့ပြီဘုံတော်တွေဖူးတတ်တော့ဗမာပြည်တွေမဟုတ်ပါဘူးဗုဒ္ဓကာယလည်းတော့ဖူးခဲ့ကြတယ်ဆိုတော့စုံလို့ကဘာပတ်တော်ဖူးကြတယ်အဲတော့ဂုံတော်တွေလည်းရွတ်တတ်ခဲ့ပြီညံတော်ကိုမဖူးတတ်သေးဘူး ညံတော်ကိုဘုရားမှာညံတော်ဖုရအောင်ကြိုးစားသွားပါနော်။ညံတော်ဘယ်တော့မှဖုရအာယုံရှိမှစိတ်ဖြစ်တယ်။အာယုံရှိစိတ်မဖြစ်ဘူး။စိတ်ကကြိုတင်ပြီးဖြစ်နေမှာမဟုတ်ဘူး။ဒါတပည့်ညုတ္တညံမှသိတာအနတ္တ။ရှေ့စိတ်နောက်စိတ်ဆိုတာစိတ်ပြီးမှတစ်စိတ်ဖြစ်တယ်။တပည့်ညုတ်ညံမှာဘယ်မှမသိဘူး။အဲ့ဒီတဲ့ဘာဖြစ်မှာညံတော်တို့တွေ့လိုက်ပြီ။ ဆရာဆရာကျေးဇူးတည်ကြည်ပါလားတရားဟာဒီနေရာရှိတယ်ညံတော်တဲ့နော်ဒီနေ့ဒီလိုညံတော်တွေပြောတတ်
ဲ့တလုံးထွက်ဖို့အများကြီးလဲ10နှစ်လောက်လောက်ပါတယ်နော်ပုံတော့ဂုံတော့ညံတော့ဒီညံတော့ကမထွက်နိုင်ဘူးဇက်ကဒီညံတော့ဇာလေးထွက်ဖို့10နှစ်ကြာကြားတဲ့ပြည်တော့ဘာမှမတူနဲ့ဆဲမှာ10နှစ်ကြာဒီညံတော့လေးထွက်ဖို့စကလုံးတလုံးတလုံးထွက်ဖို့အများကြီးရင်းနေရကြားတဲ့ပြည်တော့ပုံတော့ဂုံတော့ညံတော့ဆိုပြီးသွားတယ်သူကမရင်းနေကြရဒီလာပဲရင်းနေရတာအဲ့တော့ဒီဉာဏ်တော်သိရည်ကြီးတယ်ဖះပွင့်ဉာဏ်ကြောင့်တပ်ပင်ညုဉာဏ်ကြောင့်ဖះရတဲ့အမိရတပ်ပင်ညုဉာဏ်မရသေးဉာဏ်မဲဆိုဖះလို့အမိမရဘာလို့ဖះဆိုဉာဏ်ပဲအခုကူစရာတော့ဖះဖះဆိုတာဉာဏ်กว่าတယ်ဒီတော့သိတဲ့ဟိုဟုတ်တယ်လို့တော့ရှိရဲ့စိတ်ထဲမှာဆရာတော်ကြီးကတော့အဲ့တိုင်မှာဟောသွားတယ်ဆက်မစိတ်ထဲမှာမရှင်းခဲ့ဒီလိုမပြောတတ်ဘူးကွာညံกว่าတော့လည်းညံกว่าပါเนาะဆရာတော်ကြီးကဒီရှင်းစိတ်နောက်စိတ်ကြီးအဲဟိုရှင်းမစိတ်ဖြစ်တယ်ဒါတပ်ပင်ညုအစွမ်းမဲ့လို့အဲ့လိုမပြောမသိဘူးကျွန်တော်တို့ကကျွန်တော်ကခတ်တုံးတုံးကြီးအရေးပြန်လည်းအကောင်းမထင်ဘူးအဲ့တော့ဩဒါအခုမှသိတယ်နော်တပ်ပင်ညုညံနေပဲဒီညံနေရမှကျွန်တော်တို့ကဘုရားပြောတဲ့သစ္စာလေးပါကိုသိတာပါเนาะအဲ့တော့ဟုတ်ပါပြီကျွန်တော်အခုပါညံညံဟုတ်ညံနေပြောနေတယ်ဉာဏ်သိရည်ကြီးတယ်အဲ့တော့ဉာဏ်ဆိုပါလေဆိုရင်တော့စာရိကြည့်ရင်ရဉာဏ်ကောင်းတယ်ပေါ့နော်ကျွန်တော်တို့သမုဒိနယ်မှာတော့ចောင်းသားဘွားဖြတ်တန်းခဲ့ရတော့စာရိကြည့်လို့စာရိရရင်ဘာလုပ်တယ်ဉာဏ်ကောင်းတယ်အမှန်တော့တဉာဏ်နဲ့မှတ်တတ်တာပါတဉာဏ်နဲ့အမှတ်ကောင်းတာတဉာဏ်ရဲ့အမှတ်ကောင်းတယ်တကယ်ဉာဏ်ဆိုတာကရှေးစိတ်ကိုနောက်စိတ်နဲ့သတိပြုမိမှာနောက်စိတ်မှာဉာဏ်ဖြစ်တယ်ရှေးစိတ်ကိုနောက်စိတ်နဲ့သတိပြုမိမှာနောက်စိတ်ကပါပြန်ဉာဏ်ဉာဏ်လည်းနောက်စိတ်မှာဖြစ်တယ်ရှေးစိတ်မှာကိုယ်ထက်မှာဉာဏ်ကြီးရရှိနေရမဟုတ်ဘူးဆရာခုဘာပြောလိုက်တာဉာဏ်ဆိုလည်းအနတ္တရှေးစိတ်မှာပေါ့ကနေနောက်စိတ်မှာဘယ်ဉာဏ်မှမရှိဘူးဒီနော်တို့နေမရှိလို့ပါလားဆိုမဟုတ်ဘူးမြတ်စွာဘုရားလည်းမရှိဘူးအဲ့လိုပြောတော့မခံနိုင်ဘူးဟာဘုရားဆိုဉာဏ်ကြီးရှိနေတယ်တဲ့အဲ့ဒါကအတ္တဖြစ်တယ်မြဲတဲ့ခိုင်ဉာဏ်စွာဘုရားမြင်စိတ်ဖြစ်နေချိန်မှာဘယ်ဉာဏ်မှမရှိဉာဏ်စွာဘုရားလည်းမြင်စိတ်ဖြစ်မှာနောက်စိတ်ကကြာမှဉာဏ်ဖြစ်တာပဲဉာဏ်စွာဘုရားကိုရောတိုင်းပဲပုံတိုင်းရဆွတ်ဆွဲတယ်ဉာဏ်စွာဘုရားဉာဏ်စွာဘုရားကအိမ်နေလဲသိတယ်စားနေလဲသိတယ်ထိုင်နေလဲသိတယ်ပေါ့နော်ပုံတိုင်းငါ့ကိုမဆွတ်ဆွဲနေတယ်ငါလည်းစင်ဉာဏ်မှသိတာပဲဉာဏ်စွာဘုရားလည်းတကိုးရှင်မှမဟုတ်ဖန်သင်းရှင်မှမဟုတ်ပဲနဲ့လူသားပဲစိတ်ဓာတ်ဉာဏ်မှာကိုဉာဏ်စွာဘုရားလည်းဘယ်မှမလွန်ဆန်နိုင်ဘူးစိတ်ဓာတ်ဉာဏ်မှာဒါကြောင့်လို့မြတ်စွာဘုရားကသူကလူသားစင်စစ်ဖြစ်ပါတယ်ပြတယ်အိမ်တော်ပြုတဲ့သားမွေးတဲ့အကုန်လုံးလူသားစင်စစ်ပဲဆိုတာဒါမှမဟုတ်စိတ်ဖြစ်စဉ်ကလည်းတဏ္ဍာန်လူတွေလိုပဲမျက်စိကမြင်တဲ့အချိန်မှာဘယ်ဉာဏ်မှမရှိဘူးမနှောကြမှာစင်ဉာဏ်မှာဉာဏ်ဖြစ်တယ်မြတ်စွာဘုရားပုံသားကြီးငါ့ကိုမဆွဆွဲနဲ့ဘူးလေစင်ဉာဉ်မှပဲသိတာပဲလေမစင်ဉာဉ်ဘာမှမသိဘူးဒါကြောင့်မလို့စင်ញင်ရအောင်ရှေ့မှာအာယုံတစ်ခုဖြစ်ရတယ်အာယုံကရှေ့စိတ်ဖြစ်ရတယ်လို့အောင်ပြောရင်ဒါဝိပဿနာရှိတော့ရှေ့စိတ်ဖြစ်မှနောက်စိတ်မှရှေ့စိတ်ကိုစင်ញင်နဲ့ဉာဏ်ဖြစ်တယ်ဉာဏ်ဆိုပါတော့ရှေ့စိတ်ကိုနောက်စိတ်နဲ့တင်မှဉာဏ်ဒါကြောင့်မလို့စာပေမှာနာမယူပပြိစေတယ်နာယုတ်ကိုပိုင်းခြားသိတယ်ဉာဏ်နာယုတ်ပိုင်းခြားသိအောင်ရှေ့မှာနာယုတ်ကပေါ်မှပေါ်နာယုတ်ကရှေ့မှာမပေါ်လို့နောက်ကဘယ်ကဉာဏ်ဖြစ်မှာစာပေမှာနမယူပပြိစေရဉာဏ်ပစ္စယပရိက္ခယဉာဏ်ဒါအခြေခံဉာဏ်နှစ်ပါးပဲဒါပေမဲ့လဲစာကြီးလိုကြက်နေကြတယ်ရှေ့မှာနံယုတ်ပေါ်ပြီးမှနောက်ကတိမှနောက်စိတ်မှဉာဏ်ပေါ်အဲ့လိုသိတာရှေ့စိတ်နောက်စိတ်တော့မသိခဲ့ဘူးအကြောင်းအကျိုးတွေစဉ်းဉဏ်နေဆိုတော့လဲရှေ့မှာနံယုတ်တွေပေါ်ပြီးမှနောက်စိတ်မှအကြောင်းအကျိုးတွေစဉ်းဉဏ်မှနောက်စိတ်မှပစ္စယပရိက္ခယဉာဏ်ယုတ်နံနေရဲ့အကြောင်းအကျိုးတွေကိုအကြောင်းတရားတွေကိုသိသိတဲ့ညံဘယ်မှာပဲဖြစ်တယ်နောက်စိတ်မှာပဲဖြစ်တာပေါ့ရှင်းစိတ်မှာပေါ်ရအောင်မပေါ်ပြီးမှပြန်ဆင်ញင်ရနောက်စိတ်မှာအဲ့တော့ညံဆိုတာရှင်းစိတ်ကိုနောက်စိတ်ကနေပြီးတော့သိညံအဲ့ညံနောက်စိတ်မှာပဲရှိတယ်နောက်စိတ်မှာရှိရတဲ့ကိုညံအမြဲရှိနေမှာပေါ့ဇာအစားတွေကကိုမညံမရှိဘူးဆင်ញင်မှပဲပေါ်တာလူကငါတော်တယ်ဆိုတာကိုမညံကြီးကိုအမြဲရှိရည်လို့ငါကိုတော်ကိုကိုမာနဖြစ်နေငါတော်တယ်ဉာဏ်မှမရှိတာဘယ်တော်ကမှသူကဉာဏ်ကြီးကိုအတ္တနဲ့တိမ့်ပိုက်တာမြဲတဲ့ခိုင်းတဲ့အနှစ်သားရှိတဲ့ငါကငါဥစ္စာလို့
Yen go bapian, adan netain baik. Yen soalnya senyen orang kena bapak, mesenyen mesiru, panjang mana mesiru. Hello dia bapa nama nama mesiru. Tuah di nali, nama nali di jauh deh lu sampai ilu bion dia. Sampai ilu bion le jijen nama, nanti nama nali di bapian sariya, tau mahasariya bapian sariya lagu, jago, jejego. Tapi macam sih nasi ni. Ayam yang suap ya, di tengah dia dah tenggelam. Sampai itu jalan tengah mana dia dia cuci. Tapi macam tahu tak macam siapa yang dah baca, dulu baca. Tergerak siapa boleh dah baca, nak siapa boleh dah baca, jangan siapa boleh dah baca. Macam nama leh baca macam macam sih nasi baca orang jauh biasa. Tergerak ni tu lah, kau dah baca sih mana. Tu nasi kan itu ribu tamnya senyi nyam si bibi. Tora mana dahwe luar, tegarakan mana dahwe, nak mana dahwe, yang mana le dahwe. So dahwe change tu, jono macam mana mesti. Di sisi nasi kubu tu boleh bawa ke. Dahwe change tu, dahwe ni le nyai si, jadi na. Sapa tu le nyai si, dahwe change tu, ni le cilek tu le nyai si. Tangan ni di tengah di mana babi dah, yang na ye si de, tuan besar. Jemian, bahagut di luar sih. Nama adik di sini, jangan apa sih lepo, no? Di luar mirah, jangan aye. Iku aduin ayat na cawapan, mesti nana liaku menonton le, jangan apa sih le. Nauruwa tuan, taji liwa dia le, jangan apa sih le, iku aduin. Taji liwa sih tuan, kuno no, mesti nana siaku menonton le. Tu nauruwa jah, taji liwa ting le, jangan apa sih le. Nauruwa tuan. Oh, ubah dan nak kena ngapa bok, kena ngapa tiler, ni jangan apa je dah betul. Kena ngapa apa je lah. Liriyo, ngariyo, cawriyo, hasil nama. Nampu apa tu? Oh, yang kencing tu muri ada mana, mana ni orang ada mana. Pecut ni ada yang lama, dia dah lulus lagi. Jangan apa je dah betul. Panci apa mana tu? Pecut apa? Jangan ni tu orang lembaga sebagai teri berhanya hobi. Ni jangan ni tu orang macam ni dah betul. Suruh leh, ha? Jangan ni lembaga itu. Oh, ayo dia. Jangan ayo doa mila le. Cau dia, liri dia, ngari dia. So, degeran tu doa lo mengu mesti. Degeran sabi ya cicil lo. Yo jina, ayah jina soalan, jenis yang jina menawa dia. Dah beli ayah na cau pa. Si si na si. Taji lima tu lekanya wujud boga kehubaga nebio. Hala marabio dah naga menawa dia. Si si na si. Kena ngawal tu le, sesi mana kena ngawal pula, nasi kita review buat, sesi nasi buat. Sesi mana dia orang yang lelong biasa tu, sesi tu nasi ni cuma cuba tu mana cium dia, duit dia, wah, itu faham, sesi nasi. Di mana versi? Di mana versi awak dah ambil? Dah di mana dah biar biar. Enak video aku kala, aku siaran via itu, mahadin siaran via itu, dibekeh ya. Tapi kan yang mana mahdi cerun, mimin emas, mimin emas, caca emas. Muka saya orang biasa je lah. Periksa tu muka cuma. Wina ni tu najak pihak kuat. Apa nama mana dia biasa? Kalau mimin emas adalah mana mau biasa mina, naga mana apa dah sesi nasi. Nabi, mimin emas, caca emas, dah, dah lari. Muka saya orang biasa. Periksa tu muka cuma. Tu zabi horek aja. Wina tu najak pihak kuat. Aku mahu jadi nasi aja. Saya wainan itu naja belum saya malu mira itu siapa. Mira jono wainan itu nama jamah siapa. Kenari mah jam si, tak kenari tak. Baru tu pertama nandra bisio, tama nandra bisio. Jam si jitu juga. Jam so masih. Nasi apa pertama di tengah lagi. Tak kuna tu jam so masih. Kena ngawas itu kena yuk. Wina tanya dengan kaya wujud tu kena ngawasi. Ayat kena ngawasi tu, dekuna dekuma jam si. Jauhnya wina jam malah jam si tu. Wina netanya jam malah jam yang si. Kalau miao. Si kena nenau kena nenrap jisio teman nenrap jisio si dek. Ayat kena dekuna dekuma si nenau si malah jam si. Hello belum saja mana. Tole jam saja nanti sa. Wina netanya jam saja tole jam saja. Jojin aga, dekai ni aku mesti, eh iya dia, jalan cukup. Tapi cuma kita bicara bawa dia, jauh ini, wujud bicara.
กูเวจานี่ก็ฐานเนี่ยเวไล่แผ่มาแล้วสิ้นซะกูชี้สิทธิ์นอกสิทธิ์เนี่ยอศีลเพ็ญตั้วนี่ด้วยเวจามาแล้วแผ่ลงไม่ได้หรอกบ่ามาแล้วไม่ฉุบออกเป็นอะไรอ่ะเออชี้สิทธิ์เวนอกสิทธิ์มันตรีไล่ไหนกูอสาทูเวอสาทูไหนไอ้เราตรีลิปาก็เวตูโปรเซสอยู่จนเพ็ดหลุดแล้วไม่เอาเย็ดหลุดแล้วไม่เอาดีเมนเดโปรเซสอยู่แต่บ่าวี่นอกรู้ว่าอยู่ก็เลยเมนเดโปรเซสอ่ะเสร็จไต้ตั้วนี่ล่ะ ที่มันได้โปรดเสียสิยุคเสียเนี่ยแค่ลุ่มเลี้ยงยุคเลี้ยงเลยเนี่ยถ้าพี่แม่เชื่อใจบีน้องใจพี่เลยสิมาตรีลีบ่าวจูซ่าที่เนี่ยแล้วก็จะเวนั้นนี่จะน่ากลัวเลยสิเชื่อใจน้องใจกลัวเลยเชื่อใจพี่บีน้องใจมาตรีมาไล่จันทร์จะน่าเวมิดามที่ลุ่มนั้นเลยเชื่อใจน้องใจกลัวตัวมาเปล่าลูกขนาดเชื่อใจมาที่ลุ่มน้ำเลยลูก เนี่ยเสียเนี่ยมันน้อมสวนแล้วตัวเนี่ยเนี่ยสวนแล้วเนี่ยอาถุเนี่ยเสียมีมันน้อมสวนแล้วมุมยาวตรีละแต่น้าอุบาระมวยตรีอาเวนสับสิจูเวลุกรีพลิสเวลุกชัดลุ่มเลี้ยงจริงๆนะดีลุ่มนั่นเลยเสียใจน้องใจน้ำเลยเนี่ยกงลุงหมดเลยเนี่ยที่น้าอุกี้อุ้มยาวชัดแต่เลี้ยงสิยัดแต่เลี้ยงสิเนาะ ดีลุ่นนั่นเลยมาไว้ลุ่นเลยเสียใจวินาศิเลยค่ะมาตรีลีปมาเอาไม่ลุกไหนนะจีนอร์ตรีมาแล้วเลยเช่นเสียใจกับชูเซนเนี่ยมีนาบากิลิตามาไม่ใช่น้องเสียมากิลิตาเว้นนะมันน้อมอ่ะไอ้ดอกกิลิตาบ้าอากุตุตรีอ่ะกุตุอากุตุเนี่ยกุตุเนี่ยสาธุไรต่างที่ลงนั้นเป็นบ้ามาไม่ใช่กุตุเนี่ยอากุตุเป็นเรื่องกันไหมเนี่ยสอดที่ไอ้เป็นเสวียะ ไอ้นาทีเหล่ากงนู้นได้เรื่องชายอยู่ดอกเว้ยเนี่ยสวัสดีไอ้เป็นเสวียะกุฎุเนี่ยอากุฎุเป็นเรื่องเงินกูไม่ใช่แล้วคิดว่ากุฎุเนี่ยอากุฎุไอ้เราไม่ติกุฎุเนี่ยอากุฎุเอาดูว่าวิบัตินั้นเรื่องนะกุฎุเนี่ยอากุฎุอะไรดูนั่นมาใส่หน้าอามาดูว่าที่เราตัวเจนนะแต่ว่าวันนี้มาเรากุฎุเอากุฎุเอาอาบยากระดาษเนาะถ้าเราสาบไปลูกตัวเด็กเกิดมาเรื่องเงินเสียมาเรา อากุตุริโกกุตุเนี่ยเปียเนี่ยลงเงินสิงสาเปย์มาอุลัดด้วยอยู่เบี้ยเนี่ยไอ้เราทานานี่แหละอากุตุเปียได้ตีลานี่แหละอากุตุเปียได้แต่เมื่อทานี่แหละอากุตุเปียได้วิบัตินานี่แหละอากุตุเปียได้วิบัตินาปิญญาไม่ปิญญาบ่ไอ้เราทานากุตุนี่แหละลอบะสุเลยอากุตุริโกเปียได้ ตีละกุฎูเนี่ยเลยกายกันเนี่ยวัดกันเนี่ยลงจูเมดูเจกุอากุฎูริโอเปร่าดูเจอากุฎูริแต่มาท่าสุดเลยกุฎูเนี่ยเลยมโนกรรมมาท่าจ้าละเลยลอบะใส่ท้อด้าใส่ไอ้ตาใส่เมสเรียใส่ทีน่าใส่ไม่ได้ใส่เปร่าแต่มโนกรรมมาพี่เด็กอากุฎูแต่มาท่าไหนไหมวิบัตินากุฎูเนี่ยจ้า พาไปเลยอนุตติยกิเลสสัตว์เดียวมิตรดูสวดเรียนง่ายไปเลยก็เลยวิบัตินาปิญญาแม่ปิญญาแน่จังมาไม่ติดก็สวดนึกไปได้กิเลสตามมันเนี่ยมิตรมันจะสวดนึกไปได้วิบัตินากุฎุไม่เนี่ยแล้วกุฎุไว้ชีวิตเลยผู้เนี่ยจะมากุฎุแล้วมาวุอากุฎุแล้วมาวุอยากกระด้างไอ้ดอกที่ดูจริงๆเราไม่เหลืองนั้นเลยเนี่ยเนาะ ผู้เนี้ยเราตัวตัวสองเพี้ยมาบ่กูรู้ว่าไม่เหลืองนั้นเลยเนี่ยเราอากุตุกูกุตุเนี่ยเปย์ตัวได้เหลืองนั้นสิคือเวชีเดอากุติยะไอ้เราเนี้ยสวาบยาสุขุนเงยไปเนี่ยเนี้ยสวาบยาบาฮอกเกเดอากุตุกูเชียวกุตุกูซังพี่องค์สิกุธาสิบเอ็ดดีตั้งว่าพยาสุขุนเนี่ยปรินเซเวย์เวปรินเซเวย์เนี่ยไพรดิสุนามเลยปรินเซเวย์จะปริยะไพรดิสุปริปะ เนาะรวยสุดนี่ขึ้นแน่นี่นาเรตั้งเว้นว่าปรินซิเวเน่ไพรเดสถ้าปรินซิเวอยู่เอ๋มาเก้ามือเสียงเก้ามือสองพี่องค์เสกุธาไอ้ดอกเบี้ยตนาบาลาเบียนเนี่ยดอกเสียดีใจมันนะเสียไม่เชื่อใจด้วยอากุดูพี่เนี่ยนะกุดูไม่เชื่อดีกุดูอากุดูเลยก็เสียใจหนักเสียเนี่ยเปลี่ยนเส้นออกมาเสียดีใจมันนะเสียไม่เชื่ออากุดูเสียพี่เนี่ยนะกุดูเสียไม่เชื่อกุดูเสียพี่เลยแต่ละอากุดูอ่ะ ไม่ใช่หรอกอากุตุกูจินอรุอะเปเรสุรางะจินอรุดูโลกะมาเป็นรูปเปเจนังค่ะดีอะเดียดาเว
အကုသိုလ်ကြီးကျွန်တော်တို့မှာရှိတယ်အကုသိုလ်ကိုမလုပ်တာအရှိယူလိုက်တယ်တပြည့်စည်းတွေလဲတယ်လို့ပဲအမိုက်တွေကိုတပြည့်စည်းနဲ့လဲကျင်တယ်ဒီဘက်ကအမိုက်ကြီးရှိတယ်ဒီဘက်ကတပြည့်စည်းနဲ့လက်ထုတ်တယ်ဒါအမိုက်နဲ့တပြည့်စည်းနှစ်ခုပြိုင်လို့စဉ်းစားတယ်ကျွန်တော်လည်းအကုသိုလ်ကြီးနဲ့ကုသိုလ်ကြီးကိုနဲ့အကုသိုလ်ကိုဘာနဲ့ပိုင်ကုသိုလ်နဲ့ပဲမှာကုသိုလ်နဲ့အကုသိုလ်တပြိုင်တည်းစဉ်းစားတယ်တပြိုင်တည်းစဉ်းစားတော့ကိုကုသိုလ်စိတ်ဖြစ်နေအကုသိုလ်စိတ်ဘယ်မှရှာမရဒီလိုမသိဘူးဘာလို့တော့အနတ္တမှာလည်းမသိတာအဲဒီတော့ကျွန်တော်တို့အာကုသိုလ်ကိုခုပါပြင်လိုက်တော့ခိုင်းနေမြဲတယ်ရှေးစိတ်ကိုမပြတ်တဲ့လိုယူလိုက်တာအာကုသိုလ်ကိုဘာလို့လဲအာကုသိုလ်ကပြီးခဲ့ပြီပြီးတာကိုပြန်မှတ်မိတာတညာပြီးတာကိုအာကုသိုလ်ကပြီးခဲ့ပြီခုကုသိုလ်စိတ်ဖြစ်လိုက်တာ ਨੇ အာကုသိုလ်ဆိုတာဘယ်မှမရှိတော့ဘူးဒါပေမဲ့အာကုသိုလ်ကဘာနဲ့မှတ်တာတညာနဲ့မှတ်တာအာကုသိုလ်ကဘာနဲ့မှတ်တာတော့တညာနဲ့ငါမကောင်းတာကြီးလုပ်ခဲ့တယ်အဲဒီတညာမှာနေဆတညာအတ္တတညာဆိုတော့အခိုင်အမာပြန်ယူလိုက်တာအာကုသိုလ်တွေငါမှရှိနေတယ်အခိုင်အမာယူမှဘာနဲ့ပဲမှအခုကုသိုလ်တွေနဲ့ပဲမယ်ဆိုပြီးတော့တစိမ့်ပြီးမှတစိမ့်ဖြစ်တာမရှိတော့သူကနှစ်ခုပြိုင်လို့ယူပြလိုက်တယ်ယူလိုက်တာကရှိလို့မဟုတ်တညာနဲ့ပြန်ယူတာနေဆာတညာအတ္တတညာမြဲတယ်ခိုင်တယ်အနှစ်သာရရှိတယ်မပြတ်တဲ့သဘောနဲ့အကုသိုလ်တွေကိုယူလိုက်တာယူပြီးမှဘာနဲ့ပဲမှကုသိုလ်နဲ့ပဲမှဆိုတော့တစိမ့်ပြီးမှတစိမ့်ဆိုတာနေဆာအနတ္တအာယုန်ရှိမှစိတ်ဖြစ်တယ်ပြီးတော့စိတ်ကလည်းတစိမ့်မှနစိအဲ့ principle မသိတော့ဒီလိုစဉ်းစားတာပေါ့စဉ်းစားတော့အမှတ်ကဘယ်လိုလုပ်ပြီးလို့ရမလဲစဉ်းစားပုံကလွဲနေ principle ကမှားနေတာအဲ့မှားတဲ့ principle နဲ့ practice လို့အကုန်မှားအဲ့တော့ကုသိုလ်စိတ်ဖြစ်လိုက်တယ်စိတ်ရတကြိမ်မပယ်တရားလည်းမရှိဘူးအဲ့လိုပယ်တယ်ဆိုတာကျွန်တော်ကသမုဒ္ဓိလို့ပြောရတယ်ပယ်တရားကိုမရှိဘူးဘာလို့တကြိမ်မှနစိပြန်မဖြစ်တဲ့သတိရှိလိုက်တာနဲ့အကုသိုလ်ကပယ်ပြီးသားဖြစ်တယ်ပေပြီးသားလို့ပဲပြောရတယ်။ဘာလို့ဒီချိန်မှာနှစိတ်တိုင်မှာဖြစ်ဘူး။အိိဆမြင်တော့လား။ဆရာအဲ့ဘာမြင်တော့လား။အိိဆဒီကုသိုလ်အကုသိုလ်။အကုသိုလ်လည်းအိိဆဖြစ်တယ်လို့ရှေးရသတိကိုလည်းနောက်ကသတိပြီးတော့ကုသိုလ်လည်းအိိဆဖြစ်သွားတာ။ဘယ်လို့ရှိရင်သူကအကုသိုလ်အခိုင်အမာယူလို့ကုသိုလ်လည်းတော့အခိုင်အမာယူတော့မှာ။အာငါကုသိုလ်တွေလုပ်တယ်ကုသိုလ်တွေပြုရတာ။ဟာငါရတာပေါ့။ငါရတယ်ဆိုဒီကုသိုလ်ယူသိမ့်ထားတယ်လို့ဖြစ်နေပြန်ရော။ဘာနဲ့သိမ့်တယ်ဆိုအိိဆတင်ညာအတ္တတင်ညာနဲ့ပဲသိမ့်တာ။အကုသိုလ်တွေကုသိုလ်နဲ့ပဲပြီးသားပြီငါမှကုသိုလ်တွေဖြစ်သွားပြီငါကုသိုလ်တွေရနေပြီကုသိုလ်ကိုပဲမိစ္ဆာတညာအတ္တတညာနဲ့အစားထည့်ရတော့အကုသိုလ်ကိုရှောင်ကုသိုလ်ကိုဆောင်တော့ပြီစိတ်ကမဖြူဖြစ်ပြန်သိမ့်တာဟုတ်ဒီကုသိုလ်ကြီးစိတ်မှာတကြိမ်ကနှစ်စိတ်ပြန်မဲ့ဖြူလို့ရှင်းစိတ်နောက်ဆိုတဲ့ပြီတော့ကုသိုလ်လည်းဖြစ်ပြီးချုပ်တာဆွဲလို့ရတာဘာမှမရဘူးအဲ့လိုမသိတယ်ဖြစ်တိုင်းပြက်တယ်ရံကင်းစီသမှုရိယသမန်တပ်ပန်နဲ့နေရောဓတမန်ဒါပေမဲ့ဒီကုသိုလ်အကုသိုလ်ရဲ့ပြဿနာနည်းနည်းရှိသေးတယ်တဘာဝတကုကိုထိုးရင်းမြင်ဖို့ဆိုတာခက်တယ်အဲ့တော့ကျွန်တော်ကုသိုလ်ဆိုရင်ကိုကောင်းတယ်ဆိုတဲ့ဟာလေးကစွဲနေသေးတယ်သူဝတညာဒုက္ခတညာအနှစ်တားလေးတော့ရှိနေသေးတယ်တန်မှုလေးတော့ရှိတယ်ကုသိုလ်အဲ့တော့ဒါကိုဘာဥပမာလေးနဲ့ကျွန်တော်ပြောတယ်ဆိုကြကဘာဥပြန်သွားကြအောင်ဆိုလောကီလိုတင်ရကဘာဥမှာဆေးရမရှိဘူးမှတ်တာယောဂနဲ့ဆေးဘယ်လိုအရင်ဖြစ်လဲသိတာယောဂအရင်ဖြစ်တယ်ဆေးကြီးယောဂမှာဆိုနေဆေးဘယ်လိုအရင်ဟောထားမှာကိုယ်စဉ်းစားဖို့လေစဉ်းစားရမှာကိုယ်ကဒီသတိတန်ပြင်နေဒါလို့မစဉ်းစားတတ်ဘူးစဉ်းစားဖို့သင်ပေးနေရသမထလောက်တတ်တယ်ကိုယ့်ကိုလောက်ရတာဘုံလဲဒီတက်ကူဝင်လိုက်ဒါဖြစ်တာလဲလောက်တက်တယ်အဲ့တော့ကဲသူမှကောင်းမှုယောဂဖြစ်ပါလေဖြစ်တော့သူအပင်နမယသေးရွက်ကိုသွားစားလိုက်တယ်စားလိုက်တဲ့နဲ့ကောင်းမှုကပြောက်သွားတယ်ကျတော့ရင်တော့အပင်နမယသေးရွက်ပဲသူကဒါပေမဲ့လည်းစားလိုက်တဲ့ဆက်လို့ကောင်းမှုပြောက်တယ်အဲ့သေးရွက်ကဘာဖြစ်သွားလဲဆေးဖြစ်သွားတယ်ဆေးပြီဆေးဆိုဆားရဲရှိတာမဟုတ်ဘူးအဲ့ဒီယောဂပြောက်လို့ဘာဖြစ်တာဆေးပြီအကုသိုလ်ဆိုမွေးကလေးပါတယ်မွေးတယ်အကုသိုလ်ပါလို့မွေးလိုက်တယ်မှတ်တာယန္တာတွေအကုသိုလ်မှန်သမျှကင်းသွားတယ်မွေးသေးလားမွေးတော့ဒီလိုနားလေ clear cut ဖြစ်အောင်ရှင်းတဲ့တော့မှမွေးတယ်အကုသိုလ်ဒီအကုသိုလ်ကအနုတ္တယအမြင့်နေနဲ့ပါလာတာစိတ်ထဲမှာတော့လောဘစိတ်တွေဒေါသစိတ်တွေနဲ့မွေးလာတော့မဟုတ်ဘူးအမြင့်ပါလာဗာအမြင့်တဲ့အနုတ္တယယန္တာပုဂ္ဂိုလ်များမှာအနုတ္တယကိလေသာတွေကုန်သွားတဲ့အတွက်နောက်ဘဝနောက်ခန္ဓာလည်းမရတော့မွေးတော့အဲ့တော့ကျွန်တော်မွေးလာတဲ့အသေးရတယ်ကိလေသာအမြင့်ရှိလို့မွေးလာတာတဘာဝပဲရေအမြင့်ရနေရစဉ်းစားဘာမှလုပ်ရမလို့မွေးနေတဲ့ကိလေသာပါပြီးသားတဘာဝအ
ဲ့တော့အကုသိုလ်သဘာဝပဲဝေးရပါတယ်အမြစ်ပါလာတာကံမြောက်တာမဟုတ်ဒါကိုနားလည်ရတယ်အဲ့တော့ယောဂဆိုလဲသူအရင်ဖြစ်မှဘာလို့ရလဲဈေးရလာအဲ့ဒီဈေးဆိုလဲယောဂကိုခုနိုင်လို့ဗာမီသွားတာဈေးမီသွားတာကောင်းမှုတဲ့ယောဂအဲ့တည့်ရလေးဆိုတော့ပျောက်သွားနောက်ထပ်လဲမဖြစ်တော့မဖြစ်ပင်နဲ့အဲ့တည့်ရလေးစားကြလို့နောက်ကိုထမင်းစားရင်ကိုယ့်ကိုစားကြည့်ဈေးမီသေးလားမမီတော့ဘာလို့မမီရလဲယောဂပျောက်မှပဲဈေးမီတယ်ကိုယ့်ကိုတည့်ရလေးစားကြလို့စားတော့ဈေးမီသေးလားမမီတော့အဲ့ဒီနိုင်မယ်ယဟန္တာမန္တမအကုသိုလ်ကုသိုလ်ဆိုတာဘာလို့ရတာအကုသိုလ်ကိုပယ်လို့ပဲကုသိုလ်ဖြစ်တာကုသိုလ်ကြီးကအထူးရှိနေတာမဟုတ်ဘူးအကုသိုလ်ကိုပယ်နိုင်တဲ့သူပါကုသိုလ်အကုသိုလ်မှန်ပြကုံသွားတဲ့အခါမှာကုသိုလ်တွေလုပ်နေလဲကုသိုလ်မြည်သေးလားမမြည်တော့ဒါမှမဟုတ်ယဟန္တာတွေကကရိယာဖြစ်သွားတယ်ကုသိုလ်လည်းမမြည်တော့ဘူးနားမလည်ဘူးစာကြီးလိုကြက်ယောဂပြောင်းလို့ဒီသေးရွယ်လေးကိုဈေးမြည်သွားတာယောဂလည်းထပ်မဖြစ်တော့အဲ့ဒီသေးရွယ်လေးစားကောင်ဘယ်ဈေးမှမမြည်ဘူးကိုယ့်ကိုစားကြည့်လို့စားတာဈေးအမြည်ရသေးလားမမြားတော့ယမနာမန္တမအကုသိုလ်မန္တမကိုထတ်တတ်မဲ့ဆိုရဲကုသိုလ်နဲ့အပြီးပယ်ပြီးတဲ့အခါမှာအကုသိုလ်မှမရှိတော့လောတပြည့်တွေလည်းကုသိုလ်မမြည်တော့ယောဂမရှိဘဲနဲ့အဲ့ဒီရွယ်လေးစားနေဈေးမမြည်တော့ဘာသဘာဝလေးကိုဒီလိုနားမလဲကျွန်တော်ကတအားကြီးကျယ်ဟာကရိယာတွေရောဘာတွေရောစုံတာလဲစာပေတွေရေးနေရိုးရိုးလေးနားလဲတော့လဲသဘာဝကိုစိုက်နော်ဒါမလို့အကုသိုလ်နဲ့ကုသိုလ်ဆိုတာအကုသိုလ်ဆိုတာမွေးလေရပါလာတယ်သဘာဝတရားကုသိုလ်ကြပြုပြင်ရတဲ့အာထုရတယ်ဈေးတောက်ရတယ်ပြုပြင်ရတဲ့အာထုရပေါ့ဈေးဝယ်တောက်နေရတယ်ညွန်ကြားလေးတော့ရတယ်သဘာဝအတူတူပဲဒါပေမဲ့ကျွန်တော်တို့ဉာဏ်ထဲမှာကဒါတွေကထင်ရှားဖြစ်ပေါ်မနေဘူးပြောလိုက်ရင်တော့သိတယ်လို့ပဲအဲ့တော့စိတ်ဖြစ်စင်မှာစိတ်ကိုဘာမှမစင်ခြင်းမစားဝေါ်နေပဲကိလေသာစင်တန်းစင်သွားတာပဲအမိတွေပုံသဏ္ဍာန်တွေနာမတွေနဲ့အိုးနိုင်ရှင်တာတွေနဲ့ကောင်းတာတွေမကောင်းတာတွေအကုန်ဝေါ်နေစင်သွားတာစိတ်စင်မှာအနုတ္တယကိလေသာအမြင့်ရှိတာအပင်ချင်းချင်းပေါက်တာတိတ်မြန်တာပဲရှင်းစိတ်ပြီးနောက်စိတ်မှာသတိမလိုက်လိုက်တာနဲ့အဲ့တော့သတိကရှိလိုက်လို့ရှင်အကုသိုလ်မဖြစ်တော့ဘာလို့တစ်ချိန်မှာနှစ်စိတ်မဖြစ်တော့ပဲတယ်လို့ပြောတယ်ပဲတာမဟုတ်ဖြစ်ကုန်မဖြစ်တာဖြစ်ပေါ်ခွင့်ကိုမရဘူးဖြစ်ခွင့်ကိုမရဘူးအဲ့ဒီဖြစ်ခွင့်ကိုအနုတ္တယကိလေသာလို့ခေါ်တယ်ကိလေသာဖြစ်ခွင့်ကိုပယ်တာဝိပဿနာသတိကကိလေသာကိုပယ်တာမဟုတ်ကိလေသာဆိုစိတ်ထဲမှာပေါ်တာရှိတယ်စိတ်ထဲမှာမပေါ်ဘူးနဲ့အမြင့်နေတဲ့စိတ်ထဲမှာရှိတယ်အဲ့ဒီအမြင့်ကိုကိလေသာဖြစ်ခွင့်လို့ပြောတာအနုတ္တယကိလေသာစာရင်းလို့ခက်တယ်ဖြစ်ခွင့်ဆိုဖြစ်တော်မဖြစ်သေးဘူးကအကြောင်းတိုက်ဆိုင်ကိလေသာလေးဖြစ်နိုင်ခွင့်နေရှိတယ်လွယ်အောင်ပြောပြတာ license to kill the James Bond မှာတတ်တော်မတတ်တဲ့တိုင်းမှာတတ်ခွင့် license တော့သူ့မှာရှိတယ်ကျွန်တော်လည်းမကိလေသာဖြစ်ခွင့် license ကကျွန်တော်မှာရပြီသားပဲကိလေသာမဖြစ်ပြင်လည်းကျွန်တော်မှာ license ရှိတယ်ဖြစ်ခွင့်ရှိတယ်အဲ့ဒါဝိပဿနာပယ်တာဆိုဝိပဿနာရဲ့ဟာနားလျာခက်တယ်ဒါအသိမွေးတယ်လောဘစိတ်တွေဒေါသစိတ်တွေစိတ်ထဲပေါ်လာတော့သိတယ်အောင်အဲ့ဒါတွေကအဲ့ဒါတွေပယ်တာမဟုတ်အဲ့ဒါတမာရီနဲ့ပယ်တာကျွန်တော်တို့ကဒီဖြစ်ခွင့်ကိုနားမလဲသိမွေးလွတ်နေပေါ့နော်ဝိပဿနာရဲ့သဘောတဘာဝကသိမွေးလွတ်နေတော့စိတ်ထဲမှာကိလေသာလေးမရှိတာကိုအမြဲကြံနေမှမသိဘူးအဲ့ဒါကိုပဲငြိမ့်နေထင်တယ်။အဲ့ဒါကပဲကိလေသာတွေကငါမှမရှိတော့ဘူးငြိမ့်နေပြီ။ဘယ်ဟုတ်မှအောက်မှာအမြဲကိုမရှိမှန်းတော့မသိဘူး။ဒါကြောင့်လို့တိမ်မွေ့ရှိမှန်းတော့သူတူးလည်းမတူးဘူးလေအဲ့နိုင်နေသူကပြီးပြီးအောင်အောင်မေ့တာ။ဒါပါပဲဝိပဿနာကနော်။အဲဒီလိုနားလည်သွားမှပါ။အဲ့တော့တိမ်မွေ့လုံးမှလေဝိပဿနာရဲ့သဘောတဘာဝတွေကနော်ဒါကြောင့်မလို့ပါရဉာဏ်ရဒီဉာဏ်ကလေးကိုသဗ္ဗညုတဉာဏ်ရှင်းစိတ်နောက်စိတ်ကိုသိရပြန်ခောက်လိုက်တယ်ရှင်းစိတ်နောက်စိတ်ကိုသိရသဗ္ဗညုတဉာဏ်နောက်စိတ်မှာသတိမဝင်လို့ရှိရင်ကိလေသာကိမ့်သွားတယ်ဆိုလဲသဗ္ဗညုဉာဏ်မလို့သိရဘယ်တော့မှမသိဘူးနောက်စိတ်မှာသတိဝင်လိုက်ကိလေသာကိုပယ်နိုင်တယ်လို့သိရသဗ္ဗညုတဉာဏ်တဘာဝကြီးထဲမှာနိဗ္ဗာန်ကြီးဆိုတာတဘာဝတရားကြီးပဲသူသဘောသူဆောင်ရှိတယ်မြတ်စွာဘုရားရဲ့တရားတွေကိုလေ့လာတာလည်းသဘာဝကိုလေ့လာတာပဲသိပ္ပံပညာရှင်တွေလည်းသဘာဝကိုလေ့လာတာပဲရဲမရွယ်ချက်ချင်းကွဲတယ်သိပ္ပံပညာရှင်တွေကမြတ်စွာဘုရားသစ္စာလေးပါးသိဖို့သစ္စာလေးပါးဆိုသဘာဝထဲမှာနိဗ္ဗာန်ကြီးရှိတယ်ဆိုဘယ်လိုပဲသိတာတပ္ပညုတဉာဏ်နိဗ္ဗာန်ကသဘာဝပဲဘယ်သိပ္ပံပညာရှင်မှမသိဘူးဘယ်သူမှမသိဘူးသိပ္ပံပညာရှင်တို့ကဘယ်သူမှမသိဘူးတပ္ပညုတဉာဏ်ပဲသိတာဒါတွေကိုဟောပြနိုင်တာ
ဘာဝါယောထိုးရွင့်မြင်သွားတာစင်ရဒုက္ခခတ်တဲ့အကုန်ချုပ်ငင်းရတယ်ကိုမြင်သွားတာတပည့်ညွတ်ညံချမ်းသာတဲ့ချမ်းသာမှန်လို့သိတာတပည့်ညွတ်ညံဖရာရဲ့ဂုံတော်ညံတော်ကိုကုတက်လာဂုံတော်ကိုကြော်ပြီးတော့ညံတော်ပုံနာကိုကြော်ပြီးတော့ဂုံတော်ဂုံတော်ကိုကြော်ပြီးတော့ညံတော်တဲ့ညံတော်ကိုကုတက်မှာညံတော်ကိုကုတက်အောင်ကိုကိုယ်တိုင်ရှေ့စိတ်နှောင်စိတ်ကိုမြင်အောင်ကြည့်ကိလေသာကိုပယ်နိုင်အော
တာဒီလိုဂုံတော်ကိုဖူးတတ်မှာပေါ့ဘုံတော်တွေလောက်ဘုံတော်တွေလောက်ကိုညံတော်မဖူးနိုင်တဲ့ဘုရားရှင်တယ်မလို့ဘုရားရှင်ကညံတပည့်ညံညံဒီညံတော်ကိုပဲဘလို့တွေ့ရှင်းစိတ်တော်စိတ်ကိုသိမှဒီညံတော်ကိုတွေ့တာအာယုံဖြစ်မှစိတ်လေးဖြစ်တယ်ဆိုအနတ္တကိုလည်းမြင်တယ်ရှင်းစိတ်တော်စိတ်ဆိုအိဋ္ဌာကိုလည်းဒါတပည့်ညံညံရဲ့ဆိုမယ်အနုတ္တယကိလေသာဆိုလည်းတပည့်ညံကိလေသာရဲ့အမြစ်ကိုပယ်ထုတ်နိုင်တာလေကိလေသာတပည့်ညံညံရဲ့ဆိုမယ်မဂ္ဂင်၈ပါးဆိုလည်းတပည့်ညံရဲ့ဆိုနဲ့ခေါ်ထုတ်ပေးခဲ့တဲ့အစည်းကိုနော်ဟုတ်ပါပြီ။ကြည့်ခုကျန်တဲ့အချိန်မှာဝင်လေထွက်လေမှာတရေဥရိယသမာဓိတည်ထောင်ရမယ်။